မင်္ဂလာပါ rheumato cbd season မှာဒေါက်တာရှဆိုးပါဒီနေ့လဲဒီအယိုးကျော်စစ် case တခုပေါ့နော်ဒါလေး discuss လုပ်ကြည့်ပါမယ်လူနာကတော့သုံးသန်းအတိုင်းမှာပဲ22နှစ်အမျိုးသမီးစစ်ဒီနာတယ်သုံးသန်းလောက်ရှိပြီလို့ပြောလာတာပေါ့နော်အဲသူကမိသားစုဆောင်ဝင်နေပြတယ်သုံးသန်းအတိုင်းပဲ ASO urea RS တဲ့ ASO က300 urea ကကောင်းတယ်အဲ့တော့ RR က positive တွေ့ပါ။အဲ့တော့ဗာပြီးသားလေဆိုတဲ့ကကြတော့ PMV ရဲ့ hydroxychloroquine နဲ့ပြီးသားတယ်။အဲ့လူနာကတော့ကြောက်ပြီးတော့ rheumatoid ရှိလို့သူ့ဘာသူလာပြနော်။အဲ့တော့ဒီမှာ RR criteria တွေပြန်ပြီးတော့ refresh လုပ်ပြီးလို့ရှိရင် joint က swelling နော် or tenderness ရှိရမယ်နော်။လူနာကနာတယ်ဆိုရင် arthritis ရှိရမယ်နော်။ arthritis ရှိရမယ်နော်။အဲ့ဒီမှာရှိရမယ်ရှိတဲ့အခါမှာလည်း large joint ဆိုလို့ရှိရင်နှစ်ခုmore joint ဆိုရှင်တခုနဲ့သုံးခုအနည်းဆုံးတော့ရှိရမှာပေါ့နော်။ Now acute phase reactance ဆိုရဲ ESR တက်ရမယ်နော်။ duration ကတော့ more than 6 weeks ဆိုဒီ climate ကတော့ 6 weeks တော့ကျော်တာပေါ့နော်။နောက်ပြီးတော့ဒီ rheumatic factor အရှိလို့ရှင်နှစ်မှတ်ရမယ်နော်။အဲများလို့ရှင်တော့သုံးမှတ်ပေါ့နော်။အဲ့တော့သူ့မှာကြည့်လိုက်လို့ရှင် RR တော့ positive ဖြစ်တယ်။ဒါပေမဲ့ joint swelling လည်းမရှိဘူး tendon နဲ့လည်းမရှိဘူးဆိုတော့သူကသွေးလေးပဲနာမဟုတ်ဘူး။အဲ့တော့ဘာမှမသိလို့ဆိုပြီးတော့မှမသိကြလို့ဆိုဆေးလေးတော့ပြေးတယ်ပျော့ပျော့လေးပြေးထားမယ်ဆိုရင်လည်းဒါမဟုတ်သေးဘူးပေါ့နော်ဒီလေးပဲတော့တင်တယ်သိမသိကြလို့ hydroxychloroquine လောက်ပဲပြေးထားလိုက်မယ်သူလည်းမမှားဘူးကိုလည်းမမှားဘူးတော့မဟုတ်ဘူးအဲမှားရပဲနော်အဲ့တော့အဲ့ဒီအာလီအာသရိုက်တစ်စီကိုဘယ်လို approach လုပ်မလဲဆိုတော့ BMG မှာဒေါက်ကင်းသူသားဝင်ရေးထားပါတယ်ပြန်နေပေါ့လေအဲ့တော့ဒီမှာဆိုရင် early arthritis how early and how to approach ဆိုလို့ပါတယ်အဲ့ဒါ BMG ဒါဆိုရှင်2021 SeptemberMMG ပေါ့ sorry BMG ပေါ့ MMG မြန်မာအမေရိကန်ကြာနေပေါ့နော်ဒါပေမဲ့သူလည်း international ပါပဲသူက online ထုတ်တယ် international လည်းသွားတဲ့အတွက်ကြောင့်ဒီယင်လာဆိုယူရီးယားကဒီရိုးကျော်စစ်ညီလာခံတကူကတော့ဒေါက်တာကင်ဇာဝင်းကို international speaker အနေနဲ့လှမ်းဖိတ်ပါတယ်ဒါလေးကိုလာပြီးတော့ဟောပြောပေးပါစေဖိတ်တယ်နော်အဲ့တော့ဒါလေးတွေကအခုတက်နေတော့ရေးကြပါရေးလို့ရှိရင်နိုင်ငံတကာလည်းသိမယ်အခုလည်းနိုင်ငံတကာ speaker အနေနဲ့ဖိတ်ကြားခြင်းနဲ့ခံမှာဖြစ်ပါတယ်အဲ့တော့ဒီအစ်စ်နာရလာလို့ရှိရင်စကားရင်ရေးကြည့်ရတာက fist test နော်လက်သီးဆုပ်ကြည့်ပါနော်လော်လော်လေးပဲလက်သီးဆုပ်ရင်သူကတကယ်နာရလို့ဆုပ်ရင်သိမ့်မကောင်းဘူးရွရွလေးပဲဆုပ်တယ်အမို့တကယ်ဆုပ်လို့မရအောင်မထိဘူးသူကတလောက်ကြည့်ပဲဖြစ်ဒီ climate ကြည့်လို့ရှိရင်ဆုပ်သွေးလက်တစ်ချောင်းကလွတ်ပြီးတော့တန်ခဲ့နော်နောက်ပြီးတော့ squeeze test နော်လက်ကိုတခါလေလက်ညိုးလက်မနဲ့တခါဖြည့်ကြည့်မယ်နော်နာလာပါနော်နာလာအဲ့နှစ်ခု positive ဖြစ်ပြီဆိုလို့ရှိရင်သိရတယ်ဒါ arthritis ဖြစ်ဖို့ chance ရှိတယ်အဲ့တော့ 95% confidence interval 1ဒီ4ရှိတယ်ပေါ့နော်အဲတော့ specificity က 72% အောင်ရှိတယ်နော်အဲဒီ sign ကြီးအဲ့ဒါမရှိဘူးဆိုတော့မရှိဘူးဆိုလို့ရှိရင်နာတာမရှိဘူးဒါပေမဲ့ခုနက clear မှာလို့ပဲ r positive ဖြစ်တယ် indicc ပြ negative ဖြစ်တယ်ဆိုလို့ရှိရင်ဒါတော့မှပဲနာရလို့ပြောနေလို့စမ်းတော့လည်းမရောက်ဘူး r တော့တွေ့နေပြီ indicc ပြမပြဘူးဆိုရင်စောင့်ကြည့်လို့ရှိရင်လူ4ယောက်မှာ1ယောက်25ယောက်ခန့်တုန်းကနောက်3ထက်မှာ r ဖြစ်လာတာတော့တွေ့ရှိတယ်နော်အဲ့ဒါသူကစောင့်ကြည့်ဖို့တော့လိုတာပေါ့ဒါပေမဲ့ဘေးကဝင်လေးနဲ့ပြတာပါလဲဆိုတော့ if there is no other joint diseases causing joint pain ပေါ့နော်အဲ့တော့ဒီအစ်စ်ကိုနာစရာအကြောင်းမရှိဘဲနဲ့နာနေတယ်ဆိုရင်တော့တွေးစစ်လို့လေ auto antibody တွေ့ပြီဆိုတော့ဒါစောင့်ကြည့်ဖို့လိုတာပေါ့နော်ဒီ claim မှာတော့သူကတွေ့ auto antibody တွေ့တယ်အစ်စ်ကိုနာတဲ့အကြောင်းရှိမရှိကိုထပ်ရှာဖို့လိုတာပေါ့နော်အစ်စ်ကိုနာတဲ့အကြောင်းရှိပြီထပ်ရှာဖို့ဘယ်လိုရှာရမလဲဆိုလို့ရှိရင်သူ algorithm ကြီးရှိပါတယ်အဲ့တော့အစ်စ်နာပြီးတော့လာတယ်စင်နာပြီးတော့လာပြီးတော့မှဖိလိုက်တော့မရောဘူးနော် fist test နဲ့ squeeze test ကမရှိဘူးရှိတယ်ဆိုရင်တော့ဟိုဘက်ကသွေးလေးဘက်နာတို့ရေပြားလေးဘက်နာတို့ရေပြားသွေးလေးဘက်နာတို့ဓာတ်ကြီးသွားမှာနော်မရှိဘူးမရှိဘူးဆိုလို့ရှိရင်ဘာကိုကြည့်ရမလဲဆိုတော့ hypermobile joint တွေရှိမရှိကြည့်ရအောင်နော်အဲ့တော့အစ်စ်တွေကပျော့နေတာတော့ဒီအဲ့ဒါကအဲ့ဒီတစ်ချမ်းကတော်တော်များများမေ့တာနော်ဘာပဲသွားလဲဆိုတော့သွေးလေးဘက်နာပိုးလေးဘက်နာရေပြားလေးဘက်အစ်စ်နာပြီးဆိုတာပဲသွားတော့ရောင်းသလားရောင်းရင်တော့အဲ့ဘက်သွားပါမရောဘူးဆိုရင်အဘမိုဘိုင်းရီလို့ရှာကြပါရှာလိုက်လို့ရှိရင်ပုံမြများတွေ့တယ်နော်ကျွန်တော် confirm လာပြောဆိုသူအင်္ဂလန်မှာတော့မနော်အဲ rheumatologist ကသူပြောပြတယ်သူကဆန်းလိုက်တယ်အစ်စ်ပြောယောဂါလို့ပြောတယ်အဲလူနာကတော့တခြားတဲ့ confirm ဖြစ်ပြသွားတယ်နောက်ဆောင်ဝင်တယောက်ထပ်ပြတယ်အဲသွေးလေးဘက်နာဆိုပြီးတော့ GPR ကုကုရင်းတဲ့တခါနောက် rheumatologist ကိုထပ်ပြတယ်အဲနောက် rheumatologist ပြန်ဆန်းတယ်အမဟုတ်ပါဘူးဒါအကျော်စစ်ပြောလွန်ယောဂါအစ်စ်ပြောလေးဘက်နာပါဆိုပြန်လွတ်တယ်သူကလေးဘက်နာဈေးမရမြင်သူကမြင်တာဘူးနောက် GP တခုကြည့်သွားအဲ့လိုလေဒါအင်္ဂလန်လိုစနစ်တကျတဲ့နိုင်ငံပြောတာဖြစ်တယ်နော်။သူကနေရာဒေသအစုံသွားပြီးတော့မှခဏခဏသွေးလေးဘက်နာသွေးလေးဘက်နာဆိုမှားမှားပြီးတော့ပြေးတာ။အ
แต่การรูมาตอยด์เนี่ยเรื่องมุกบ่าวเปลี่ยนไปแล้วแฟมิลี่ด็อกเตอร์นี่ไปไล่มุกบ่าวเปลี่ยนไปแล้วไอ้ลูกนักขาตรงงานเราผิดได้ชมเนี่ยประมาณนี้มาแล้วอย่างนี้เลยเนาะแล้วอาศัยเปล่าบ่รู้ซ้ําเลยส่วนที่ว่าอย่างงี้ลงแล้วกูจะว่าไก่ไปแล้วละมาเนี่ยรับแผ่นเนี่ยที่คุยอยู่ครับเนาะกูก็บ่รู้ไม่รู้เหมือนกันไอ้ลูกนายสุชินคุยรู้อย่างแล้วก็ละมาเปล่าครับเนาะเอาไปได้ก็จะละตันเปล่าเนาะละตันโดนเอาเปลี่ยนไปคุยแ
jamming with him. No, the Lepiana jamming to put on the Jusai. Do not jam move Lepiana Macau, Lepano never to do ya. But I am pure. Now, the ground will be uncalled. Only the group of Mandrushin, to a Mimia Macolia. Do you have a civil jam move? Mimia that would long your minus dandy to a court. Sidia. Elway, now Chihuahua, now go to Luyare. Sipio, your house, and Brighton School. Brighton School by J. Shape, your Lepiana. A Brighton School, Sandy Lady Kama, to a Miani, no wonderful. The Miani, 9 points, Yabi Solution, Sipio, your Valley, the Brighton School, Tabro, Chichi, Luyan Piana. Galuna Sandy Lake, Luna Sandy Lega, Lepiano, the Ma Lepiano, that he. Did the book look at Sandy Kama, Brighton School, like I did? ตรงนี้ก็เลยก่อเลยแล้วก็เลยพี่น้องอ่ะเลยแล้วพี่น้องเนี่ยจําอยู่แล้วที่เลยปုံชื่อชื่อเนี่ยเปลี่ยนตัวตัวเนี่ยแค่ปูเลยเนาะคลีมาเลยเปลี่ยนอยู่เลยป่ะเนาะเออตัวอสิเปาะลีเวนาลูกครับเนาะอสิเปาะลีเวนาตัวตู้สร้างอยู่เลยแต่คําว่าละกะเปาะลงเนี่ยคําว่าดีละกะน้ากูเปลี่ยนไปตัวไอ้คําว่าโหน้าที่อยู่อย่างสิทธิ์เนี่ยเลยไปแล้วตะบัดเลยตัวเนาะตะกะเทมมาแล้วลูกเปลี่ยนอยู่มาป่ะเนาะอ่ะทีไล่เออน้ากูน้าที่เ
ပြောတော့ဒီနေ့ကျွန်တော်တို့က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 
ဖြစ်တာများတယ်။အဲမျိုးပြီးသားကြောင့်ဖြစ်တဲ့နေရာမှာများတာတော့ muffins, allergen loss, osteogenesis imperfecta တွေဒီသုံးခုကများတယ်။ဒါပေမဲ့အဲဒီသုံးခုမရှိဘဲနဲ့အစ်စ်တွေပြော့တာလည်းရှိတယ်။အဲ့ဒါကိုတော့ benign joint hypermobility syndrome လို့ခေါ်တာပေါ့နော်။အဲ့တော့ BGHS ပေါ့နော် BGHS joint hypermobility syndrome နော်အဲ့ဒါတွေဖြစ်တာများပါတယ်။အဲ့တော့မာဖန်ဆိုရင်လည်းအစ်စ်တွေပြော့တယ်ပြင်ပါဖြစ်လဲလူသေးတယ်အရက်ကြီးကရှည်တယ်လက်ကြီးကားနိုင်လက်ကလည်းရှည်တယ်အောင်ကြောက်ဘူးနာလိုက်တဲ့ခါပေကျိုးနဲ့တိုင်းကြီးကလက်နဲ့အရက်နဲ့ဆိုရင်လက်ကပိုရှည်အဲ့ဒါလေးတွေ့ရအဲနောက်ပြီးတော့သွားပါရှိလဲဆိုတော့မျက်စိကိုထိန်းတဲ့ကြွက်သားတွေကပြော့နေတော့မှန်ဘလူးကြီးကြွက်သွားရှည်တယ်နောက်နှလုံးမှာရှိတဲ့ဗတ်တွေတကားတွေကိုထိန်းတဲ့ကြွက်သားတွေပြော့တော့အဲတကားတွေကမလုံဘူးနော်ဘယ်လဲနားထောင်ကြည့်ရနော်နှလုံးနားထောင်ကြည့်ရတယ်မျက်စိကြည့်တယ်လက်တွေကိုတိုင်းကြည့်တယ်ဒါမာဖန်ကိုတွေ့အောင်ပေါ့နော်အဲ့လိုလိုပါအဲ့လာဒန်လော့ဆိုရရှိတယ်လေစစ်ပြော်ယောဂတမျိုးပဲမွေးရပါပဲအဲသူလည်းကြာအေးပြားကြာဆွဲလိုက်ရင်ထူတယ်ပါးဆွဲကြည့်ပါကြီးကရှည်ကြီးထွက်လက်ကိုဆွဲကြည့်လည်းရက်ရှည်ကြီးထွက်တယ်သူကလူနာတွေကိုပါးဆွဲဆွဲကြည့်တော့နောက်တယ်တင်တာမဟုတ်ဘူးအဲ့ဒါပါးအေးပြားဘလောက်ထူလဲဆိုတော့စမ်းကြည့်တာပေါ့နော်ပြီးလို့ရှိရင်သူလည်းပါဖြစ်လဲဆိုတော့ဟို mitral valve ပေါ့နော်နှလုံးရဲ့တကားကြီးလည်းပွင့်ထွက်သွားတယ်မလုံဘူးဖြစ်တတ်တယ်နှလုံးနဲ့နားထောင်ကြည့်ရတယ်နောက်အယိုးပွားတယ်အယိုးကြီးကမကောင်းဘူးနော်နောက် osteogenesis imperfecta ဒါလည်းအစ်စ်ပြော်တယ်အမေသူကရိုးရီရတဲ့ကျိုးတယ်မျိုးလုံးလေးကပြာနေတယ်နော်မျိုးလုံးပြာပြာလေးဗမိုင်းမှန်မွေးပြီးတော့နိုင်ငံသားစုလေးလိုပဲမျိုးလုံးလေးပြာနေတာကြောက်ပါတယ်နော်အဲအထက်မှာကော်လာဂျင်တွေမကောင်းလို့ဖြစ်တာပေါ့နော်အဲရှိအဲ့တော့ကုလိုရောရလာဆိုတော့ကုလာကတော့ lifetime modification ပေါ့နော်သူတို့ကအစ်စ်တွေကပြော့တယ်မခိုင်မှုတွေကမှသူတို့ကို direct contact ချိတဲ့အားတိုင်းမလုပ်ပါဘူးကွာလာတီးပိုင်းမလုပ်ပါဘူးဘောလုံးတွေမကန်ဘူးတခြားချင်းရေကူးအဲဒါမှမဟုတ်တယောက်တည်းဆော့လို့ရတဲ့ထိုက်ချိအမရိပြော့နော်အားကလို့ပါတိတ်ပြီးတော့မှပြင်းထန်တဲ့ဟာတွေလေးမှတွေအားစိတ်တိုင်းမလုပ်ရဘူး isometric exercise လို့ခေါ်တဲ့ဟာတွေသူ့ကိုမူလာပြရမယ်။နောက်ပြီးတော့သူ့ကိုကနလိုတငယ်ချင်းတွေကိုလကားနေနဲ့ပြော့တာတွေပြပြီးတော့မှကော့ပြရတယ်ပဲလှမ်းပြရတယ်မလုပ်ရဘူး။အဲ့လိုလုပ်လေလေအစ်စ်တွေကပွန်းစားသွားလေလေပဲပူဆူတတ်တယ်နော်။အဲ့တော့အစ်စ်တွေကခဏလှုပ်လို့ရှိရင်ငငယ်တုန်းကအခုမေးကြည့်တော့ဘယ်သူမှတော့မသိတော့ဘူး။ကျွန်တော်ငငယ်တုန်းကနိုးတီဘူးဖောက်လို့ရှိရင်နိုးတီဘူးဟိုဘုံလေးကိုဖွင့်ဖွင့်ပြီးတော့လို့လှမ်းချိုးလှမ်းချိုးရင်တဖြည်းဖြည်းနဲ့တံပြူကခောက်ချိုးလုပ်ပါများလို့ရှိရင်ပြတ်တော့ပါ။အဲ့လိုပဲဒီအစ်စ်တွေကလည်းလှုပ်ပါများလို့ရှိရင်အထဲမှာရှိတဲ့ရိုးနှုတ်တွေရွတ်တရားပွန်စားပါတော့နားတာပေါ့အဲပိုအဲ့မှာပိုလှုပ်နေလို့ရှိရင်သူကရောင်နေတည်းလည်းဖြစ်နေတယ်အဲအဲကြောင့်သူကတစ်ခါလေအနေစရာလေးလို့ခေါ်တယ်ကြိုက်ခဲပြောက်သေးပြီးလိုက်တယ်တက်တာတယ်လီဘက်နာကရောင်ရမ်းမှုကြောင့်ဖြစ်တဲ့လီဘက်နာမဟုတ်ဘူးအစ်စ်ပြောက်လို့ဖြစ်တဲ့လီဘက်နာပဲဒါပေမဲ့သူလည်းကြာလာတော့ရောင်ရမ်းမှုကနည်းနည်းပါလာပါလာတော့ကြိုက်ခဲပြောက်သေးလေးပြီးရင်တက်တာတယ်နောက်သူလည်းနာရာကြာလို့ရှိရင်ဘယ်ဟာပဲဖြစ်ဖြစ်နာရာကြာလိုက်ရင်၃လကျော်လိုက်ရင် central
digestion ဖြစ်လာတယ် central pain ပါတယ်အဲကြောင့်သူ့လည်းရောအောင် carbapenem လေးပါလေးပြီးရင်လည်းတက်တာတယ် tricyclic trip တာလေးပြီးရင်လည်းတက်တာတယ်နော်အဲ့တော့ဒီသုံးခုကအများအားတွေ့ရတယ် lifestyle anxiety central ဒီ control ကတော့၄နိုင်အားလုံးကအနည်းငယ်များပါတယ် balance ပဲကွာတော့နော်နောက်တစ်ခုကတော့ nutritional supplements ပါနော်ဒီပျော့နေတဲ့ဟာတွေကိုပုံစံမှုနေအောင်ပူပြီးတော့လုံလောက်တဲ့ supplement လေးသူများတွေပူလို့တာပေါ့ဒီ glucosamine တို့ collagen တို့ magnesium တို့vitamin K တို့ဒါတွေလည်းပေးရနော်အဲ့ကောင်းကလားဆိုရှင်သူတို့အများပြင်းကတော့ဘာမှတော့အလုပ်ကင်မပြတ်ဘူးနည်းကိုက်တာလေးနဲ့ပဲတသက်လုံးနေသွားကြပါတယ်တချို့ကြတော့လေတချို့အချိန်တွေမှာပူထလာဥပမာအထူးရင်အလုပ်ပြောင်းလို့ပြင်ပန်းသွားတဲ့အချိန်တွေနော်လုံနေကြမလို့ပေါက်တူးပေါက်ရတဲ့လုံမျိုးလုံရတဲ့လူတွေ construction တွေပဲသွားလုပ်တဲ့လူတွေကြတော့ bilan media တွေတည်းဆိုရင်တော့သူကပူနာရပါတယ်ရှင်တို့ခင်ဗျအဲ့တချို့ကြတော့လေ hypermobility ရှိတယ်ကြာလာလို့ရှိရင်ကိုယ်က OA ဖြစ်သွားတယ်နော်ကြည့်ပေါင်းဖြစ်သွားတယ်လူတွေသတိမထားမိဘူးအဲ့ဒါကြတော့ထော်နေထော်နေနဲ့ဒူးတွေနာသွားတယ်အဲ့တော့ hypermobility အစ်ပြော်လေးဘက်နာဘွားနေပြီးမှကြည့်ပေါင်းဘက်ကိုကူးသွားတယ်ပေါ့အဲ့ဒါကြည့်သွားတယ်ခါမှာနော်ကြိုပြီးတော့မကာွယ်လို့ lifestyle ကို change မလုပ်လို့ပေါ့နော်အဲ့ဒါဖြစ်တတ်တယ်အဲ့တော့ဘာဒီများဒီကိစ္စနေပြီးမှလမ်းလုပ်မလဲဆိုလို့ရှိရင် use the classification criteria don't treat the left test เนาะအဲ့တော့ RA တွေ့တိုင်း RA စီမပြီးနဲ့ AS တွေ့တိုင်း AS စီမပြီးနဲ့ uric acid တွေ့တိုင်း uric acid စီမပြီးနဲ့လူနာကိုကူးပါcriteria တွေတုံးမှာနောက် fist test เนาะ fist test နဲ့ squeeze test တွေတုံးမှာအစ်စ်တွေရောင်းတာရှိလားမရှိလားမရှိဘူးဆိုလို့ရှိရင်ဒီဘက်က hypermobile joint ရှိမရှိဆိုတော့ brighton score လေးကိုစမ်းကြည့်ကြပါเนาะဒါလေးလို့အဲ့တော့ ES ဆိုရင် RA test က sometimes red herring လို့ခေါ်တယ်เนาะ misleading ပေါ့ ES ဆိုတဲ့တန်ပြန်ပြီးပေးတာလည်းယောဂတွေ့ပြီဆိုတော့တကယ်ယောဂကိုမရှာမိတော့လွတ်သွားတယ်เนาะအဲ့ဒါကြောင့်အစ်စ်ပြော့လေးဘက်နာဆိုတာရှိပါတယ်ဆိုတာကို introduce လုပ်ပါတယ်အလုံးမဲ့သိရှိပြီးတော့မှပညာရကြပါသည်လို့ပြောရင်လည်းဒီအောင်ချုပ်ပါတယ်